ဒီနိမနမှာသူတို့ကကျွန်တော်နှုတ်ကပတ်တော့ဆင်ခြင်ပြီးတော့အတ္တတာကိုတိဆောက်ဖို့ပြင်ဆင်ပြီးတဲ့ဖြစ်ခင်တံမသာယူပုံကြည့်ပါစေဆိုတော့ကျေးဇူးရချင်မရအောင်နော်ကောင်းမြတ်တဲ့ဖြာသူတို့ကနှုတ်ကပတ်တော့ဆင်ခြင်တဲ့အခါမှာအတ္တတာထဲမှာကိုယ်ရုပ်ကိုတိုး၍မြင့်တွေ့ပြီးတော့မှာကိုယ်ရဲ့အလို့ရအချမ်းရှိကိုမြင့်တွေ့လက်ခြောက်ရနဲ့တည်တော့အရာကိုရွေးယူလက်ခံယူတတ်ပါမြစ်ချောင်း ဝန်ကျင်တော်ဖျာနှုတ်ကပတ်တော်အဖြစ်ကျွန်တော်ကိုမှာစားပါ။ရှင်လဲစွာနားလည်နိုင်ပါမိအကြောင်းနဲ့ကျွန်တော်ကိုဖွင့်ပြပါတသရှင်တော်ယေရှုခရစ်နာမ၌ဒီကွာချီးမွမ်းဆုတောင်းဆက်ကပ်ပါဘုရား။အာမင်။ဆိုတော့တိတုခန်းကြီး3အငယ်9ကိုကျွန်တော်ဒီကွာအကျမ်းစာအုပ်ဖွင့်ပြီးတော့မှဖတ်ရအောင်နော်။တိတု3 9တိတု3 9 တတခံ jit တောင်းအငေငာတွင်အားလုံးတတကဖတ်ရငါတို့စင့်တော့ဖြောက်မှတ်ခြင်းအကျင့်အားဖြစ်မဟုတ်ပဲမိမိတနာချင်းဂယုနာတော်နှင့်အညီဒုတိယမူချင်းနှင့်ဆိုင်တော်ဆေကျော်ခြင်းအားဖြစ်၎င်းတန်ရှင်တော်ဝိညာဉ်တော်၏အတ္တိပြုပြင်ခြင်းအားဖြစ်၎င်းငါတို့ကိုကဲတင်တော်မူ၏ဒီထဲမှာတတအထက်မှာဘာပြောလဲဆိုတော့ငါတို့ ကျင့်တော့ဖြောက်မှတ်ခြင်းအကျင့်အာဖြစ်မဟုတ်ပဲတဲ့ကိတ္တင်ခြင်းရရယ်ဝိညာဉ်အစ်စ်မွေးတယ်ဒုတိယအကျင့်မွေးဖွားခြင်းခံရရယ်ဆိုတာဖြောက်မှတ်ခြင်းရရယ်ဆိုတာငါတို့ရဲ့အကျင့်အာဖြစ်မဟုတ်ဘူးတဲ့ဒီထက်မှပြောတယ်ငါတို့အစ်စ်ကျစ်နိုင်လို့ကိတ္တင်ခြင်းရတာမဟုတ်ဘူးတဲ့ဒီထက်မှပြောတယ်ငါတို့အစ်စ်ကျစ်နိုင်လို့ ဖះရှေးမှာဖျောက်မှချင်ရတာမဟုတ်ဘူးတဲ့ငါတို့အကျင့်ညံ့နေလို့အာဖခင်ရဲ့နိုင်ငံတော်ထဲကိုဝင်ခွင့်ရတာမဟုတ်ဘူးတဲ့အဲ့ဒီအကျင့်ညံ့မဆိုင်ပဲသူရဲ့တနာချင်းကယူတာမိမိဤတနာချင်းကယူနာတော်နေ့အညီဒုတိယမွေးခြင်းနေ့စိုက်တော်စေကျော်ခြင်းကျွန်တော်ရဲ့အကျင့်အဖြစ်မဟုတ်ဘူးတဲ့ဖခင်ခင်ကကျွန်တော်ကိုတနာချင်းကယူနာကြောင်းတဲ့ကျွန်တော်တို့ကို ဒီဒုတိယမြေផ្ွားချင်းနဲ့ဆိုင်တဲ့စေကြောချင်းစေကြောတန့်စင်ပြီတာဖရာကလေကျွန်တော်အားလုံးကအပစ်ထက်မှသေလဲရှိတယ်အပစ်ထက်မှညဉ်းညူးနေတယ်အပစ်ကြောင့်တရသေရမယ်အပစ်ကြောင့်သေခြင်းအခါခြောက်ရသေခြင်းကိုကျွန်တော်ပေးရအပစ်ကြောင့်ကျွန်တော်စင်ခြင်း၃မျိုးကြပြတာဖြစ်အပစ်ကြောင့်လေစင်ခြင်း၃မျိုးကနမတိဝဉ္ညေတေးလေ ဖယားနဲ့အဆက်ပြတ်တယ်အပြုတ်ဝလာပြည့်ရဲ့နောက်ဝဲမှာဖယားနဲ့ချက်ချက်အဆက်ပြတ်တယ်အာရန်နဲ့အေးဘွားကိုဖယားပြောတယ်ဒီအပင်အသီးကိုမစမ်းနဲ့စမ်းရင်သေမယ်သေလားအဲ့ဒီမသေဘူးလားသေလားမသေဘူးလားတကယ်သေလားအာသေ वला သေလား နံပါတ်1စာနေမှာတည်သွားတာဗျာလေဆိုဝိညာဉ်ပိုင်းတည်သွားတယ်စာတာ ਨੇ ချက်ချင်းတည်တာဗာလေဝိညာဉ်ပိုင်းဝိညာဉ်ဖျားဝိညာဉ်ဖျားเนี่ยဝိညာဉ်ကအဆက်ပြတ်သွားတယ်လူဝိညာဉ်လူဝိညာဉ်တဲ့ကိုတည်ချင်းတကုံးဝင်သွားတယ်လူဝိညာဉ်ကဖျားဖျားเนี่ยအဆက်ပြတ်သွားတော့မောင်းမဲ့ဖြစ်သွားတယ်လူဝိညာဉ်တော့ ချစ်ချစ်ဖျားနေမဖြစ်သွားလဲအဆက်ပြတ်သွားလဲအဲ့ဒါဘာကိုတည်တယ်ဝိညာဉ်ပိုင်းတည်နံပါတ်၁တည်တာဝိညာဉ်ပိုင်းပြီးမှအသက်900ကြာကြာမှမဖြစ်သွားလဲအာရံကခန္ဓာတည်သွားတယ်အရင်အူဆုံးတည်တာဝိညာဉ်ပိုင်းပြီးမှဘာတည်သွားလဲခန္ဓာခန္ဓာမတည်ခင်ဘာရင်တည်တယ်ဝိညာဉ်ပိုင်းတည် ဒါခါခါပါနော်သူတို့လောကမှာရှိရလူတွေကခန္ဓာကိုယ်ကကြမ်းမာနေတာဝဉဉ်ပိုင်းဆာရမှာထုံထိုင်းပြီးသေနေတာအများကြီးပဲဟုတ်လားခန္ဓာကိုယ်ကတန်ဆွားနေတာပြနစ်ရှိပြီးမွေးနေ့ကျိစွတ်ချင်းမွာဒါပေမဲ့ဒီထက်မှသေနေတာအများကြီးကြိအဲ့တော့အခုဖျားကအာဒံနဲ့ဧဝက အတိစာပြီးဘုရားစကားနားမထောင်နေတဲ့ဘုရားရှိ့မှာတေးသွားပြီးဝิญဉမိုင်းဆိုင်ရလူရှိ့မှာကတော့အသက်900ကြောကြာမသေသွားတယ်အဲ့ဒါပါအပိုင်းလဲခန္ဓာပြီးရင်နောက်ထပ်ထာဝရတေးချင်းလို့ခေါ်တဲ့တေးချင်းတစ်မျိုးကိုလည်းကျွန်တော်အားလုံးကစီစင်ခံရအောင်ပါဆိုတော့ကျွန်တော်အားလုံးကအပြစ်ကြောင့်၃မျိုးသေတယ်ဝิญဉခန္ဓာနောက်တစ်ခုထာဝရတေးချင်း ကျွန်တော်အလုံးအပြစ်ချောက်ဒါဗိမဲတဲ့အခုကဖရာကကြိဘာပြောလဲဆိုရင်မိမိတနာချင်းကယုနာရောနေအညီဖရာကတနာတတ်တဲ့ဖရာဖရာကချစ်တဲ့ဖရာဖရာကမေတ္တာရှိတဲ့ဖရာဖြစ်တော့ကြောင့်တေချင်း၃မျိုးခံရတဲ့တင်တော့ကျွန်တော်ကိုဖရာကလေရွေးနှုတ်ကေတင်ပြီးတော့ဒုတိယမျိုးផ្ွားခြင်းနဲ့ဆိုင်နဲ့၄ကြောချင်းကိုဖရာပြုတ်ပြီး ယေရှုပ so, ြုလိုက်ဆိုရအောင်ယောဟန်ခခြင်းတဲ့အငယ်၄:၁မှဒီလိုပြောတယ်လိုက်ဆိုရအောင်ဖခင်ထာတော်ယေရှုခရစ်ဤအသွေးတော်သည်ငါတို့အပြစ်ရှိကြကိုဆေးကြောတော်မူဤဒီမှာကြည့်ဗာပြောလဲဆိုတော့ကိုနသီတုအထက်မှာဒုတိယမွေးဖွားခြင်းနဲ့ဆိုင်သောဆေးကြောခြင်းဒုတိယမွေးဖွားခြင်းအတွက်ဗာနဲ့ဆေးတယ်လဲဆိုရင် ယေရှုခရစ်အသွေးနဲ့ဆေးတဲ့တိပိသ၁၈၃၉ဆိုရအဘဲအပြစ်မှမရှိတဲ့သိုးတငယ်ကဲ့သို့သောတန့်ရှင်ဖြောင်းမှန်စင်ကြယ်သောအဘဲအပြစ်မှမရှိတဲ့တားတော်ခရစ်တော်ဤအသွေးတော်နှင့်ငါတို့ကိုရွေးဝယ်ရှင်တော်ခရစ်တော်ဤအသွေးအဘဲအပြစ်မှမရှိခရစ်တော်ဤအသွေးနဲ့ရွေးဝယ် တေးရတဲ့ဒီခုနေ့မှာပြောပြီးပြီယေရှုခရစ်အသွေးတော်နဲ့ငါတို့အပြစ်ရှိသမျှကိုဆေးကြဒါဆိုရင်ပထမအပိုင်းက तू ကနှစ်ပိုင်းရှိတယ်အဲ့ဒီကြမ်းပိုက်မှာပဲနှစ်ပိုင်းရှိဆေးကြခြင်းကဗာနဲ့ဆေးတယ်လေဆိုရင်အသွေးတော်နဲ့ဆေးတယ်ဗာအတွက်လဲဆိုတော့ဒုတိယမျိုးဖွာခြင်းအသွေးတတိယဖြစ်ကေတင်ခြင်းတရားအတွက်သားတော်ယေရှုရဲ့အသွေးတော်နဲ့တင်းနေတဲ့တို့ကိုဆေးပြီးတယ် တသဲဒီဒီမရှိရဲ့ယုံကြည်သူညီကိုမန္တမအားလုံးအတွေ့တော်ရဲ့ဆေချောချင်းခရယာပြီးပြီလားခရယာပြီးပြီလားခရယာပြီးပြီအဲ့ဒါဗာလေဖျားခိဤဂယုနာတော်နေ့အညီဖရာစရို့ကိုဒုတိယမွေဖာချင်းနဲ့ဆိုင်သောဆေချောချင်းကိုပြီးပြီးသွားပြီအဲ့ဒါကလုံခဲတဲ့နှစ်ပေါင်း2000ကျော်ကလေးကနေဖရာစရို့ကိုလုတ်ပြီးတာကားတိုင်းပုံပါတတော်ယေရှုခရစ်ဤအတွေ့ ပါအပြင်းမှမရှိတဲ့အလွန်အဖိုးတန်တဲ့ခရစ်တော်ရဲ့အသွေးနဲ့မတော်ကိုစေချုံုံတယ်မကရွေးဝယ်လိုက်ပြီ။တင်းနဲ့ကျွန်တော်မမွေးသေးဘူးယေရှုခရစ်လှုပ်ပေးပြီးပြီလား။ခရစ်တော်လှုပ်ပေးပြီးပြီလား။လှုပ်ပေးပြီးပြီလား။လှုပ်ပေးပြီးပြီ။ခရစ်တော်၏အသွေးတော်ယေရှုခရစ်၏အသွေးတော်စေချုံပြီးပြီ။စေချုံပြီးသွားပြီ။တင်းနဲ့ကျွန်တော်တော့မမွေးသေးဘူးစေပြီးပြီ။ဖခင်ဘလောက်ကောင်းတယ်လေ။အာမင်။ ကျွန်တော်တို့လူတော်မဖြစ်သေးဘူးလူဖြစ်လာရင်ခံရမဲ့သင်ချင်းတို့တွက်ခံပါခံပေးပြီတာကြည့်စုတော့ကြောင့်ဖြစ်တယ်အာမင်ဂျီစုတော့ကြောင့်ကျွန်တော်တို့ခံရပြီတဲ့အဲ့တော့လူကသေသင်ချင်းကြောင့်ငရဲသွားရမဲ့အနေအထားကလည်းအခုငရဲသွားစရာမလိုတော့ဘူးယေရှုခရစ်ကကျွန်တော်တို့အတွက်အ포ခပေးဆက်ပြီးသွားပြီအဲ့ဒါအသိကာလာတော်ကလုတ်ပြေးတာ ယခုယ <ion> ုံကြည huh ်ရင်ယုံကြည်ခြင်းအတွဲ့တေဟာပပပြစင်ပေးတဲ့ခြေဆုတရားကိုသင်ခန်းစာတဂျထော်ရလုံလောက်တခေါ့ယုံတာနဲ့ဆေကျော်ခြင်းအကျိုးကဘလောက်လဲဆိုရင်ထော်ရစုံလင်ခြင်းအကျိုးလို့ဟေပြေးထမပြောတယ်ဆေကျော်ခြင်းဟုဆိုတော့တဲ့ဘလောက်လဲဆိုရင်ထော်ရစုံလင်ခြင်းအကျိုးဖြစ်တယ်တဲ့ သဆိုရင်ကျွန်တော်အားလုံးအပေါ်မှာဖះရဲ့တတော်ယေရှုခရစ်အသွေးတော်ကစေပြီးပြီလားစေပြီးပြီဆိုရင်တင်ဟာသူတည်းမွေးဖွားခြင်းနဲ့ဆိုင်တော့စေကြောချင်းကိုသင်ခံရပြီပြီမပြီးသေးဘူးကျမ်းပိုင်ကထပ်ပြောတယ်ကျမ်းစာထဲမှာပါတယ်ဖះဇာကကထပ်ပြောတယ်ဒါလို့ဆိုရင်အဲ့လိုစေကြောချင်းခံရပြီပြီဆိုရင်လည်းဆိုရအောင်တန်ရှင်တော်ဝင့်ညင်တော်ဤအတိပြုပြင်ခြင်းအာဖြစ်၎င်း ငါတို့ကေတင်တော်မူဤဒုတိယမွေဖွားခြင်းအဖြစ်လဲဖခင်ကဲ့တယ်ဖခင်ကဲ့တယ်မပြီးသေးဘူးတဲ့အဲ့ဒီဒုတိယမွေဖွားခြင်းခံရပြီးတင်တဲ့ကျွန်တော်အဲထဲမှာတန်ရွှေသော5နှစ်တော်ဤအတိပြုပြင်ခြင်းအဖြစ်၎င်းဖခင်ကကျွန်တော်ကိုဆက်ပြီးပြုတ်အောင်မယ်တဲ့ကျွန်တော်စံစာကတိတ်ကောင်းတယ် един ချင်းခင်ရပြီပီလားခင်ရပြီပီလားခင်ရပြီပီဒါပေမဲ့ကေတင်ချင်းခင်ရပြီပင်မဲ့ကိုကိုကိုတီးတယ်ဟောင်းနေတာတွေအများကြီးပဲကို့ထဲမှာသူများပြောเสียမလို့နော်ရှိလားသူများပြောရင်လဲကြိုက်လားအဲမကြိုက်တာကိုကဟောင်းနေတာငါမှန်းမှန်းတီးရဲ့နင်းပြောเสียမလို့ငါမကောင်းမှန်းတီးရဲ့နင်းပြောเสียမလို့ ဟုတ်လားကုကုကူတည်လားတဲမဲ့သူများပြုတ်ရင်လည်းကြိုက်လားဟောင်းလားဟောင်းနေတဲ့အရာကိုဝိညာဉ်တော်ကဘာလို့အုံးမလဲအတိပြပြင်ပေးမယ်အာမင်ဒါကြောင့်ဒီကနေ့ဟောင်းနေတဲ့အရာတွေအားလုံးကထရက်ကာလမှာမင်းနဲ့စစ်လိုက်အကုန်ပလာ ဟောင်းနေတဲ့အရာအားလုံးကမင်းနဲ့စလိုက်ရင်ပါလေအကုံပလာအကုံပလာအကုံပလာဟောင်းနေဆိုကြေးကနေအမိုက်ပုံသွာဖို့ပဲရှိတော့တယ်ဟုတ်လားဟောင်းနေတဲ့အရာပြက်နေတဲ့အရာဘာကြောင့်အတိပြုတ်ပြင်ခြင်းလို့ပြောလဲဘာကြောင့်ပြုတ်ပြင်ဆွဲစကလုံးသုံးလဲပြက်နေတဲ့အရာရှိလို့ပေါ့ဟုတ်လား 那是不要留不要，今老天嘛变你的也是的，变漂亮吧，我们变来提的，好了，几点的提啦？十个楼我最高呢，标兵马上标兵标了，变你了吧？嗨呀，电视多变来欧美，啊，radio 多变来欧美。 सबै तो ပြင်လိုက်အောင်ပဲမသာပြင်လို့ပြောလိုက်ပြည့်လို့ပြည့်လို့တုံးလို့မရလို့ပြန်ပြောလိုက်အောင်တုံးလို့မရတဲ့အရာအများကြီးရှိတယ်ဘုန်ကင်ဟုတ်လားဘုန်ကင်ဟုတ်လားဒုတိယမွေးဖွားခြင်းခံရပြီလားကောင်းကင်တော်မလား စစ်သားနော်ကောင်းကင်သာသွားတာအပြက်ကြီးနဲ့သွားဘယ်လိုလုပ်မလဲကောင်းကင်သာသွားအဟောင်းကြီးနဲ့သွားဘယ်လိုလုပ်ဒါကြောင့်ဖျားတဲ့ကောင်းတယ်အပေါ်မသွားခင်ກະဒဲကဘယ်လိုထားလဲအစ်ဒီဟာလေလုယာအစ်ပြုတ်ပြင်းပေးမယ်လို့ပြောတယ်လေဒါဆိုဖျားကတဲ့ကိုတရဲ့ချီဆောင်တဲ့အခါမှာအဟောင်းနဲ့တက်မလားအစ်နဲ့တက်မလားအေးဒါကြောင့်လေဖျားကအခုກະဒဲကနေ ดูเปลี่ยนมลาคิงกระเดะก็จรพวกบาเปลี่ยนไปแหละดุติยะมวยพัชินะตู่อตวยรเนี่ยตู่เวซุยไปแหละอตวยรเนี่ยซุยไปปิ๊ดวิญญูโกดุติยะมวยพัชินะยาปีနောက်ใบมาเลยโลกมาหนีได้คําว่าจรโหงนี่ล่ะติล่ะศีลล่ะศีลล่ะโหงนี่ได้อย่างอีล่ะศีลล่ะศีลแท้ ตุ๊มยาပြောရင်မခံချင်တာตุ๊มยาပြောရင်မကြိုက်တာကို့အာနေချက်ကိုပြောရင်အာနေချက်ရှိမှလည်းကိုကောကိုတိရတယ်မဲ့ပြောရင်ကိုမကြိုက်တာအဲ့ဒါကိုကဘာလဲဟောင်းနေတာဟောင်းနေတာလေအဲ့ဒါကိုကအဲ့ဒါကိုကလူမျိုးဆွဲခိုင်းကနာဆွဲပါတာဆွဲဟုတ်လားအဲ့ဒါကိုကဟောင်းနေတာ 恁查詹姆是是西是是的阿坎坦呢？迪看詹姆是是罗是的阿坎坦呢？嗯、今今我告表了，东考西皮丹的。所以，你看那木多顶看他了，而且报关没那么低。人家告诉你不来了突然不编呢？是啦、啊，是的呢。他说派阿弟来了，弟、啊、了。 တီးလို့ဖခင်ကနှစ်မျိုးလှုပ်ပေးမယ်လို့ပြောတယ်။ဘယ်နှစ်မျိုးလှုပ်ပေးမလဲ?နှစ်မျိုးဗထမတစ်မျိုးကငကြီးကကြည်ပြီလား?ဒုတိယမြွေဖချင်းခံရပြီလား?မပီးသေးဘူးတဲ့အစ်စ်ဘာလို့အုံးမလဲ?အစ်စ်ပြုတ်ပြင်အောင်မယ်။ဟာလေလုယာ။ဒါဆိုအစ်စ်ပြုတ်ပြင်တာကအတိတ်မှာတုန်းကမဟုတ်ဘူး။အစ်စ်ပြုတ်ပြင်မှာကအခုပြစ္ဆုတ်ပံကာလမှပြုတ်ပြင်နေတုန်းရှိသေးတယ်တဲ့။ အာမင်အခုပြုတ်ပြနေတာလေကြုံတွေ့ရတဲ့အခက်အခဲကြုံတွေ့ရတဲ့ပတ်ဝန်းကျင်ကြုံတွေ့ရတဲ့ပြဒနာရင်ဆိုင်နေရတဲ့လူတွေကိုယ်သားသမီးတွေကိုယ့်ရဲ့ဇနီးမယားကိုယ့်ရဲ့ခင်ပွန်းတွေကိုယ့်ရဲ့အပေါ်ကလှုပ်ဖို့ဆောင်ဖက်ဟုတ်လားကိုယ့်အောက်မှာရှိရွေးဝန်ထမ်းတွေပတ်ဝန်းပတ်ဝန်းကျင်မျိုးစုံနဲ့ဘုရားမလုပ်နေလဲတရက်ပြီးတရက်တင်နေကျွန်တော်အတ္တိအတ္တိအတ္တိဖြစ်လာဘောမလုပ်နေလဲ ပြုတ်ပြင်းပြုတ်ပြင်းနေတာဒီအဲ့တော်ကဟောင်းနေတဲ့အရာပြက်နေတဲ့အရာထဲကနေဖျားမလို့နေရလဲကဲတင်နေတာဒါဆိုရင်ကဲတင်ချင်း1ညိုးနိုင်သေးကဲရာတစ်ခုလောင်သွားမဲ့កောက်ရူတိတားမျက်ချောက်ထဲကနေမဖြစ်အောင်အစ်ကဲနေတာကတစ်ခုအာမင် จนอารมณ์ก็เกติจินยัดปี้ตอบีดีบวากก็เกติจินอัญญ์สงมั้ยทินท่าล่ะจีนน่ะနေတာเกติจินก็เต็มเปี่ยวก๋องกินยောက်เต็มเปี่ยวยောက်ก๋องกินยောက်อ๋อก๋องกินมั้ยก๋องกินมั้ยพญาก็อะคูงาเปลี่ยนปี้ณีเดะโลบุดูပြောလေพญาပြောနေเดะอาเมนแต่เจ้าโยฮัน10 10มาပြောពីดาจีซูပြောแล้วဆိုยောက်งาหมูกาโตโลดดี အတတ်လူ young မြတ်မကအသူတဖြစ်အတက်နှစ်ပြည့်အောင်ဈေးချင်းကလာသည်အတက်လူပြီးမပြည့်သေးဘူးတဲ့အတက်လူ young မြတ်မကအဲ့ဒါတော့ပဲမဟုတ်မကဆိုတော့အဲ့ဒါတော့ပဲမဟုတ်ဘူးအဲ့ဒီပြန်လေအခုคิดလို့บาลาเปลี่ยนไล่ให้เลยငါရေးကလွတ်ဖို့အဲ့လောက်ပဲမဟုတ်ဘူးတဲ့ငါလာရဲဆိုတာတဲ့တင်ကေတင်ချင်းရဖို့တော့လောက်ပဲမဟုတ်ဘူး ငွေဈေးကလွတ်ဖို့တော့မဟုတ်ဘူးအထူးတဖြင့်ဗာနဲ့ပြေဖို့အသက် abandoned life ကျွေးဝါတို့ဖရာရဲ့အသက်သဘောဘာวะကျွေးဝါတို့ abandon life လို့ပြောလိုက်ရင်ကျွန်တော်ယုံကြည်သူတွေအမားကနော်နည်းနည်းပြပြမယ် abandon life လို့ပြောလိုက်ရင် ပါကောတမ်းပြီးမြင်လဲဆိုရင်အိမ်တွေကားတွေကြောက်တမ်းပဒမြားတွေဟုတ်လားငွေကိုတစ်ခါတည်းသုံးချင်တယ်လို့သုံးဆိုရဲဘဝမျိုးကို abandon life လို့သွားမြင်တာကအမား abandon life လို့ပြောရင်အဓိကဘာကိုမြင်ရဆိုရင်ဖျားနဲ့ဖျားသဲမှာရှိတဲ့ဖျားရဲ့စိတ်သဘောဖျားရဲ့ character အဲ့ဒါကိုနားလည်အောင်ပြောမယ်ဆိုရင်ယေရှုမြေကြီးပေါ်မှာလူစားတဲ့အနေနဲ့အသက်ရှင်တဲ့အခါမှာသူထဲမှာရှိတဲ့စိတ်တဘောစမ်းဆောင်တယ်မှာအတိအကျပြောတယ်သူသူနဲ့ရှိတဲ့စိတ်တဘောသည်သင်တို့နိုင်လဲအဲ့ဒါကဘာဗယ်လစ် s abandon life အဲ့ဒါ abandon life ပဲယေရှုခရစ်ထဲမှာရှိတဲ့နှိမ်ချခြင်းမျိုးအာမင် တုတ်တန်ကျမ်းမာပြောတယ်အခန်းနဲ့ရှိသည်မများအလုံးကိုတဲ့အဖိုးထိုက်တော့အရာနဲ့ပြည့်စီပါအခန်းနဲ့အလုံးကဘာနဲ့ပြည့်စီပါအဖိုးထိုက်တော့အရာဒါဆိုအဖိုးထိုက်တော့အရာကဘာလဲရွှေငွေကြောက်တော့ပါသမ ्या အဓိကမဟုတ်ဘူးနော်အဖိုးထိုက်တော့အရာနိမ့်ချချင်းအဖိုးထိုက်တော့အရာတိခန့်ချင်းအဖိုးထိုက်တော့အရာဖရာနစ်တက်တဲ့အကျင့်အဖိုးထိုက်တော့အရာ အဲ့ဒါတွေပဲအာမင်ဝမ်းမြောက်ခြင်းညင်သာခြင်းစိတ်ရှိခြင်းကာမဂုဏ်ချုပ်တီးခြင်းချစ်ခြင်းသူများကိုချစ်တတ်တယ်ဆိုတာပါလေအဖိုးထိုက်တော်အရတရကျရင်းတဲ့ထောင်ရကာလမှာဂျန်တဲ့အရာတခုပဲရှိတယ်အဲ့ဒါပါလေချစ်ခြင်းမိ쇠ဂျန်တဲ့အရာအားလုံးတရကျရင်းမဟုတ်မလဲပျောက်ွယ်ပျက်စီး ပြိုလဲသွားမယ်။ခြောက်ဝရကြံနေရတခုပဲရှိမယ်တဲ့အဲ့ဒါဘာလဲ?ချစ်ချင်း။ရောမကျမ်းမှာထပ်ပြောတယ်။တင်တို့ဤစိတ်လုံးแท้ကိုတဲ့ tension do วิญญ์น์တော်ดิ။ဖျားဤမြတ်တာကိုညှွမ်းလောင်းတော်မူဤဖျားရဲ့မြတ်တာကျွန်တော်ထင်မှာဘာလို့ပေးလဲ။ညှွမ်းလောင်းပေးတယ်။แท้ပေးတယ်။ဖြည့်ပေးတယ်။อาเมน။ เพเพ่ฉี่ไปนี่ล่ะพญามิตราวิญญาณตัวก็บ่ลบไปแห่ฉี่ไปเถ่ไปเ่ออะบาไปแล้วสิตําโพ่ษย์ดออะหยาอโพถ่ายดออะหยาถ้าจังดิคณีจเนาะตัตตาแท้มาติกิติชิงยะปี๋งงเยอตวกก็รึมหยอดบ่ติหล่นหลอกกวาบิตลอดพญาก็ติโกกิติชิงยะยงกลิบไปหลบไปได้พญาบ่ฮู้ปุ๊ အသက်လူယုံပဲလှုပ်ပြီတဲ့ဖခင်မဟုတ်ဘူးအထူးတဖြစ်အသက်နေ့ပြည့်စုံဘူးလှုပ်ပြီတော့ဖခင်ဖြစ်တယ်အာမင်ဒါကြောင့်မဒီကနေ့ကျွန်တော်ကေတင်ချင်းအတွက်ကတော့ကျွန်တော်ရှောက်ထွေးเสียအကြောင်းမရှိဘူးတခေါက်กินလုံလောက်လားတခေါက်กินလုံလောက်လားတခေါက်ယုံလုံလောက်လားတို့တော့နေ့စဉ်ကိုယ့်တက်တာမှထาวရနဲ့တည်တဲ့ကောင်းကင်နိုင်ငံမှာကြွေွားတယ်ဖခင်ရဲ့ကောင်းကင်မှာလေ ဖျားပေးတဲ့နေရာတယောက်နဲ့တယောက်မတူဘူးเนาะဖျားခွဲထားတဲ့နေရာတွေရှိဖျားခွဲထားတဲ့နေရာတွေရှိတယ်ကောင်းကြပါလေစဉ်းစားကြည့်ဘောငင်ဖြစ်ပြီးတော့ဘာမှမပါဝင်ဘာမှမဆက်ကပ်ဘာမှမျိုးစေ့မကျဘာအပြုတ်ပြင်းမခံဘဲနဲ့နေချင်းလိုနေတဲ့လူเนအပြုတ်ပြင်းခံပုံတွင်းခံချိုးဖဲ့ခံတဲ့လူ တေးရရမဲ့အရာကတခုတည်းဆိုရင်တတ်လားစာမကြက်လက်ကုန်ထွတ်မဲ့စာကြက်လက်ကုန်ထွတ်မဲ့ဆိုတော့ဘာထူးမလဲတတ်မလားတတ်မအောင်မတတ်တော့တခြားောင်းလေစမ်းစာပါကလေးနဲ့ခွဲပြီးရေးထားတာဘောနဲ့ကင်းဖြစ်ပြီးဖျားနိုင်ငံတော်ထဲရောက်ရေတယောက်နဲ့တယောက်မတူဆုဆိုတာရှိလားရှိလား ရှိတဲ့နော်စသရာအလကားရတာမဟုတ်တာအဖို့ခါရှိလား reward reward give နဲ့ reward နဲ့မတူ give ဆိုတာလက်ဆောင်အားလုံးကိုပေးတယ်လိုချင်ပေးတယ် reward ကြတော့လိုချင်တိုင်းမရအောင်အဲ့ဒီနောက်မှာမပါလဲအဖို့ခါအဖို့ခါပါတယ်ဒါကြောင့်ရှင်ပေါ်လူပြောတာပန်းတုံးတိုင်းအောင်ရောက်အောင်ငါပြေးမယ် တီရနောယူယူမပြေတက်ကောင်းတော့တိုက်လန်ချင်းကိုပြူရွေးငာပြေတယ်ဟာဒါဆိုယုံကြည်သူတိုင်းမှာပြေလည်ရှိလားတယောက်နဲ့တယောက်ပြေလည်ရှိလားတယောက်တယောက်ပြေလည်လူတိုင်းမှာပြေလည်ရှိတယ်နော်လူတိုင်းမှာပြေလည်ရှိတယ်ပန်းသုံးတန်ရဲ့အဆုံးမှာ reward ဖះထားထားပေးတယ်စုတရားချန် reward ရ ပြောထားပြီล่ะစမ်းစာမှာနေရမတူနေရတဲ့နေရာမတူဖះခွဲပြလိုက်မှာတတ်တတ်ထားထားမှာဖះတတ်တတ်ထားထားလက်တို့ตาตมิตมิเตี่ยวตาเตี่ยวฉัวตาตมิပြ่ตมิดีสะบัดนี่ตมิอ่ะอเนโซ95มัดเนี่ยตายอ่ะไม่ยายเนาะตมิโหลจนน่ะไม่ไปบอกท่าล่ะ तू ยะล่ะเนาะเวไปยะ तू จိုးซ่าတော့ရရလေဝယ်ပေးရအလုံး95နဲ့တရားကြရ95အောက်ရော့တယ်ဘာမှမရတော့ဘာမှမရတော့တစ်ခုပဲရလို့မရဘာသာ9ခုရှိ9ခုလုံး95အ ਨੇ ဆုံးဖြစ်ရ9ခုမှာ၄ခုအရပြီးတစ်ခုက96ကျသွားပြီဘာမှမရတော့အာ तू จုံးซ่า तू ကစားချိန်နေショットတမိလေအာ तू तू အယုတ်ဆော့တာတွေショット စာ वो တိချာ concentrate လုပ်ဆရာမပြောတဲ့ question တွေကိုသေချာနားထောင်အယုံမများနဲ့အင်စာကိုပုံမှန်လို့စာကို reading ကိုမျောမျောဖတ်။အာသင်ချာကိုပုံမှန်လေ့ကျင့်အာသူကပြောတော့သူစူးစားတော့ရရတော့ဂတိပေးတဲ့အတိုင်းပဲကျွန်တော်ပြီးတယ်။တာသမီလေးဖရာလည်းပြောပြီးသားဖရာပြောပြီးသားတင်းတို့ဣတရကျရင်းတဲ့ ခစ်တေ <rearr latitude ural ism> ာ yeah! ်ကြီးတရားပြင်ရှေ့မှာဘာလို့မလဲယုံကြည်သူအတူချင်းစီတန်းရဲ့အโจအပြစ်ကျမ်းစာကခွဲပြီးရေးနော်ဘာလဲအโจအပြစ်ဒီကျမ်းပိုက်ကျွန်တော်အလုံးရပိသားမလို့ကျွန်တော်စမ်းညှို့မပြောတော့အโจအပြစ်ကိုဘာလို့မလဲဆက်ပြင်ပြောလားပြောလားပြောတယ် ဒီမဒီမစစ်မှားလားအပေါ်မှာစစ်မှားအပေါ်မှာဒါပေမဲ့အဲ့ဒီအပေါ်မှာစစ်တဲ့အခါမှာဘာကိုစစ်မှားလဲအခုရှင်ခဲတဲ့အတ္တတာကိုစစ်မှားအခုကျွန်တော်ဘလို့စစ်အခုကျွန်တော်ဘာစိတ်ထားရှိအခုကျွန်တော်အပြုတ်ပြင်ခံလာမခံဘူးလားအခုကျွန်တော်ပြက်နေလားဟောင်းနေလားတစ်နေလား ဝ ᱹ ညင်းတော့ပြုတ်ပြင်းပင်းနေတာကိုခံယူလာညင်းပယ်လာအခုအဖြေမပေါဘုရားနဲ့မှန်တယ်မပြောနိုင်အောင်အခုချိန်အပေါ်ရောက်မှတိစင်မလားအပေါ်မှာတိရောက်မှမလွတ်ဘူးတိလျှောက်မှမလွတ်ဘူးတိရောက်မှမလွတ်ဘူးအခုစစ်မယ်ဖုရားဘုရားကြူပြောပြီးပြီနော်အပေါ်မှာစစ်မယ်တဲ့အကျိုးအပြစ်ကိုမလုပ်မလား ဆက်ပေးမယ်အကျိုးအေအကျိုးဆက်ပေးမယ်ဟုတ်အပြစ်အပြစ်တိုင်းဆက်ပေးမယ်အစ်မရေလေကျွန်တော်ပြုတ်ပြင်ခံလာမခံဘူးလားဆိုတာဟိုရောက်တိမလားတိမလားဒါကြအခုအချိန်မှလေခိုင်းကနာမြေနှဖုံလဲဖုံလို့မရဘူးလူမျိုးရေးမြေနှဖုံလဲဖုံလို့မရအခုဘလောက်ဖုံဖုံဟိုမှာပေါ့မယ်ဘာသာရေးမြေနှဖုံလဲဖုံလို့မရစက်တဲ့လောက်ဖုံအကုန်ပေါ့မှာ မသွေ့ရာကြာပြီနော်စိတ်ထဲမှာမသွေ့ချင်မှအစုံအခုဖုံးလို့ရတယ်အပေါ်မှာပေါ်မလားပေါ်မလားအပေါ်မှာအခုဟန်ဆောင်ပြီးတင်ပြုံးပြလို့ရတယ်ဟုတ်လားဟန်ဆောင်ပြီးတင်မလုပ်ထားလဲလူနဲ့ပေါင်းတည်းဆက်ဆက်လို့ရတယ်မချင်နဲ့ချစ်တဲ့ကဲတော့ဟုတ်လားမနှိမ့်ချနဲ့နှိမ့်ချတဲ့ကဲတော့မခင်နဲ့ခင်တဲ့ကဲတော့ဟုတ်လားမလူမြောက်နဲ့လူမြောက်တဲ့ကဲတော့ဟန်ဆောင်လို့ရလား ရတယ်လို့ဒုဒိုဒုဒိုအပေါ်ရောက်ရပြះရမှာလုံးမလဲစစ်မဲမီးနဲ့စစ်တဲ့ခါမှာတဲ့ရွှေငွေကြောက်កောင်းကြံဗမလားတဲ့ခရယာမိရမိကွာကြံဗမလားကျွန်တော်ကိုဖရာမိတာငါတင့်ကိုစစ်လိုက်ရကြံဗမလားဒီနှုတ်ကပတ်တော်ဟာကျွန်တော်အတွက်လည်းဖြစ်တယ်တင့်အတွက်လည်းဖြစ်တယ်အာမင် ကျွန်တော်ဟောလို့တင့်တွေ့ကြပြဲမဟုတ်ဘူးကျွန်တော်တော့လဲဟုတ်တယ်နှုတ်ကပတ်ဆိုတာနှုတ်ကပတ်တော်ဆိုတာနှစ်ဖက်တက်တဲ့ဒါလိုပဲတဲ့နှစ်ဖက်တက်တဲ့ဒါလိုပဲတန်ရက်လိုပဲတန်ရက်တက္ကရတဲ့တန်ရက်ဆိုတော့တော့နှစ်ဖက်ထက်တယ်ဒီဟောပဲလဲ ठी ဒီပဲလဲ ठी နှုတ်ပတ်တော်ဟောတာကဝက်သားခုတ်တဲ့ဒါနဲ့မတူဘူးတစ်ဖက်ကြီးပဲထက်တာမဟုတ်ဘူးကိုကြီးပဲခုတ်မဟုတ်ဘူးเนาะအခုကျွန်တော်ဒါပြောလိုက်ရင်ကျွန်တော်လည်း ठी လားတင်လည်း ठी လားဒါပဲဟောကြည့်ပဲဟောကွာမ ठी အဲ့လိုမဟုတ်ဘူးเนาะကျွန်တော်လည်း ठी တယ်ဒီနှုတ်ကပတ်တော် โซนလည်းเปียนซินซินซีเอางาตัตตาองาฮอบบีตเกยเอาหเอาโลละแล้วชินโปโลพูดเลยฮอบบีโกดายช้องโตตู่ไม่ผิดบ่โกโกโกบะหล่มมะเลโทเน่เน่เส็ดตูเมะมะโทกิโกยินทูทาได้ตัมมะมะนามาลิหึဟုတ်รึมั้ยละมาပြောกินโกยินပြောไปไล่เด้ปี้ยอจิเลวะท้วยหลู่เด้ตู่เมะตู่เมะโทยิโกไม่ปิ๋วตวอออ้ายดิตูเมะเน่มะโทกิมาบะหล่มละอะยิง อออเปญทันเลจิ๊กกกโกโกอะยีนโทนาจิออโทเลจิ๊กปี๊ดอซิมบอตะดตัวตูเมียโทมะนารอตูไนดตัวละเอลูเวดิกะเนจันอะตะตะเนียตูล่ะไม่ตูหุหนอยงจีดูในเนียไม่ตูหุละเจ้ามอพะยากะลุบไปกระเดะเนี่ยบะเนป้ายลุบไปละณป้ายเกดินชินตัวลุบไปล่ะเสจ่อไปล่ะดาลูด้ายอะตั่ปาเด အတိပြုပင်ချင်းကဝုံခံတော့လူအွတ်ပဲဖះလုပ်ပေးတယ်လိုချင်တော့လူကိုပဲလုပ်ပေးတယ်တေဝုံမခံဘူးလားရတယ်မလုပ်ပေးဘူးဖះဆောင်သွားမှာတေမဝုံမခံတာတေမမလိုချင်တာကိုမမလိုချင်တာမလိုချင်တဲ့သူကိုဖះလုပ်ပေးလို့မရဘူးဘာကြောင့်လဲဖះသည်အသင်အတ္တမ လုတ်ပြေးတော့ဖရာမဟုတ်လူရှင်တော့လူကိုပဲလုတ်ပြေးတယ်ဖရာဖြစ်တယ်အာမင်ဒါကြောင့်ကျမ်းစာကတိတ်ကောင်းတယ်မဿဲ၅မှာဖြောင့်မတ်ခြင်းပါရမီကိုစာငတ်ခင်ွတ်တော့သူသည်မင်္ဂလာရှိကျမ်းစာတော့အတိအကျပြောရဲတောင်းပော်ဒေသနာလေးမဿဲဆိုတာတောင်းပော်ဒေသနာဖြောင့်မတ်ခြင်းပါရမီကိုဘယ်လိုလူလဲစာငတ် กินมุดอดดังสวยมาสางงายมาเขมุ่ยตะเบะหลูได้สางกันบ่หูหลูได้โหลจนน่ะบ่หูแต่แมะโหลจนแล้วตู่ตินผิดไปสิอาเมนไอ้หลอโหลจนน่ะเนี่ยตามมาตินบ่ผิดตัวไปเลยมิงลาสิตัวไปไอ้หลอโหลจนตัวกูเว้เด้พระญาติ ဝပြစွာကြွေးမယ်ဒါကြောင့်စံစာကားဒီမှာတော့အတိအကျရေးထားအတိအကျပဲစေโจခြင်းအဖြစ်၎င်းဖရာကျွန်တော်တို့ကိုစေโจခြင်းအဖြစ်ကေတင်လားကေတင်လားကေတင်နေမပီသေးဘူးစေโจခြင်းခံရပြီလားဒါဆိုရင်ဒုတိယအဆင့်အသေးကိုကျွန်တော်ရောက်ပြီစေကျော်ပြီးမလုပ်မလဲဝဉ္ညင်တော်ဤ အစ no ်ဒီပြုတ်ပြင်ချင်းထဲကနေပဲလုပ်မလားကျွန်တော်ကိုယေရှုပြုတ်နေတာဒါဆိုကျွန်တော်နေ့စဉ်အစ်ပြုတ်ပြခံရဖို့ရှိလားဒါဆိုအစ်ပြုတ်ပြမခံရဘာဖြစ်လဲအဲ့ဒါအဲ့ဒါနည်းနည်းပြောမယ်အဲ့တော့မဿဲအခန်းကြီး၈အငယ်၁၀เนาะခုနကကျွန်တော်ပြောတယ်တရကျကြီးတရကျကြီးတရကျကြီး youngji tu a nia kwa mla kwa mla kwa me kwa me kedin chin no yao me phaya naingan do the ko do yao me ai phaya naingan do the ma be nia de ma tu naingan do the ma be nia ma tu phaya naingan do the ma be nia ma tu roma kanji shit engai sa ne ကျွန်တော်အားလုံးဖတ်ရအောင်စသဲစနေကိုဖတ်ရအောင်ငါပြန်ဆိုဒီကလူများတို့သည်အရှိအယက်အနောက်အယက်မှလာ၍ကောင်းကင်နိုင်ငံတော်၌အာကျန့်ဟ် isat ရာကုတ်တို့နေသောလျှောင်းရကြလက်တ်နိုင်ငံတော်သားတို့သည်လဲငွေကြွေးချင်းအန်သွာခေကျစ်ရှိယ ပြန်အရက်မောင်မိုက်ချဲတို့နင်ချချင်းကိုခံရကြလက်တန်းဟုနောက်တော်တို့လိုက်တော်သူတို့အမိန်တော်မူပြီးမှရပြီနိုင်ငံတော်သားတို့ဒီလေကနိုင်ငံတော်သားဆိုတာခေတင်ချင်းရပြီးပြီလားမရသေးဘူးလားငရေကလွတ်လာမလွတ်ဘူးလားလွတ်ပြီလားလွတ်လွတ်လို့ပဲနိုင်ငံတော်သားဖြစ်ပြီလေဖျားတော်ခင်နိုင်ငံတော်သား ဟုတ်လားအဲ့လိုနိုင်ငံတော်သားကိုအခုဖျားမလို့ပြီလားနိုင်ငံတော်သားတို့ဒီလေငိုကြွေးချင်းအန်သွားခေချင်းရှိရာအရက်အပြင်းမောင်မိုက်ခြေကိုမလို့လဲနင်ချချင်းကိုခံရကြလက်တန့်နိုင်ငံတော်သားဖြစ်ပြီးမှမောင်မိုက်သေးကိုဆွေထုတ်ခံရ နိုင်ငံတော်သားဖြစ်ပြီးမှအန်သွာခိတ်ကျိတ်ထဲကိုဆွဲထုတ်ခံရတယ်နိုင်ငံတော်သားဖြစ်ပြီးမှအပြင်းမောင်းမိုက်အရက် outer darkness အပြင်းမောင်းမိုက်အရက်မောင်းမိုက်တာအလင်းမရှိဘူးမောင်းမိုက်တယ်အလင်းမရှိဘူးအန်သွာခိတ်ကျိတ်အပြင်းမောင်းမိုက်အရက် งูจွ้ยเอ๊ะมามีဆိုတာမပေါဘူးมีဖို့ဆိုတာမပေါတချို့နေရာကအန်သွာခဲကြိတ်မောင်မိုက်มีဖို့ထဲတို့ချလိုက်ကြဣဆိုတာတပိုက်ရှိတယ်มีဖို့ဆိုတော့ပါတဲ့จําပိုက်တပိုက်ရှိတယ်အဲ့ဒီมีဖို့ဆိုတာပါငရဲအခုတောမဲ့ကျွန်တော်ငရဲကလွတ်ပြီလားมีဖို့ထဲကလွတ်ပြီးတော့ဘာတောင်ဖြစ်ပြီလဲ နိုင်ငံတော်သားတော်ဖြစ်ပြီလေဒါပေမဲ့နိုင်ငံတော်သားဖြစ်ပေမဲ့ထះနိုင်ငံတော်သားကဲ့သို့လောကမှာအပြုတ်ပြင်းမခန့်ပုံသွင်းမခန့်ဝိညာဉ်တော်ဤဆုံးမပြင်းချင်းကိုမခန့်ပဲနဲ့ဇာတိအတိုင်းလောကသားကဲ့သို့နင်းချင်းတို့နစ်အသက်ရှင်နေလူက နိုင်ငံတော်သားဖြစ်ပြီမဲ့အပေါ်ရောက်ရင်သူ့ကိုတက်တက်တနေရာဖျားမလို့လိုက်လဲခွဲထုတ်လိုက်အဲ့ဒီနေရာကငရေမဟုတ်ဘူးနောက်တနေရာမောင်မိုင်းအရက်အန်သွာကဲကျိတ်ငိုကျွေးငရေကလွတ်ပြီးပျော်ရမှန်းမထင်တယ်ငိုရဲအဖွဲရှင်ကျမ်းစာမှာအတိအကျပြောရနော်နိုင်ငံတော်သားဖြစ်ပြီလားဖြစ်ပြီ ငိုကြွေးနောက်တစ်ပိုက်ကြည်အောင်မဿဲ27မဿဲ27ကသူကဘယင်ရဲ့မိင်္ဂလာဆောင်ပွဲသဲကိုဘယင်မိင်္ဂလာဆောင်ပွဲသဲကိုတေဒိုးသားတော့တော့အဲ့ဒီမှာမိင်္ဂလာဆောင်ပွဲသဲကို ဝင်ခွင့်မရှိဘူးဒါပေမဲ့လမ်းโจလမ်းချာမှာရှိတဲ့လူတွေအားလုံးကိုမင်္ဂလာဆောင်ပွဲထဲကိုဝင်မဲ့လူမရှိတော့လမ်းโจလမ်းချာထဲမှာဝင်တဲ့လူအားလုံးကိုမင်္ဂလာဆောင်ပွဲထဲကိုမလွတ်လိုက်ပြီလဲခေါ်ဖိတ်ပြီးတော့ဝင်ခွင့်ရှိသွားပြီမင်္ဂလာဆောင်ပွဲထဲကိုဝင်ပြီးပြီမင်္ဂလာဆောင်ပွဲထဲကိုရောက်ပြီးပြီဒါဆိုရင်ယေရှုခရစ်သည်တမန်တော်ယောချီတူသည် တဒုသမီးစမ်းစာမအဲ့လိုပုံဆောင်တယ်မလားတဒုရုံကြည်သူဒီပါလေတဒုတမီးရုံကြည်သူတိုင်းယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ရုံကြည်သူမှန်ရင်တဒုသမီးစရင်ထဲပါသွားပြီမတ်တယ်25ဟုတ်လားတဒုသမီးထဲမှာပါပြီလားတဒုသားဒီခရစ်တော်ဟုတ်လားစေဒါအခုဒီထဲမှာ ဖတ်ရအောင်ကျွန်တော်ဖတ်ရအောင်စသစ်စနစ်စသုံးကိုဖတ်ရအောင်မင်းကြီးသည်ပွဲ၌လျောင်းတော်သူတို့ကိုကြိရှုချင်းကဝင်တော်မူသောအခါမင်္ဂလာဆောင်ပွဲဤအဝတ်ကိုမဝတ်သောသူတယောက်ကိုမြည်လျက်အဆွေမင်္ဂလာဆောင်ပွဲဤအဝတ်မရှိဘဲအပေကြောင့်ဝန်ဒနီဟုမေးတော် မူဒီကိုထိုသူဒီမပြောနိုင်ပဲနေဤထိုအခါမင်းကြီးဒီအချွေအရံတို့အထိုသူဤလက်ခြေကိုတုံနောင်တော့ငိုကြွေးချင်းအန်သွာခေကျိတ်ချင်းရှိရပြေရက်မောင်မိုင်းချစ်တို့ယူသွာချလိုက်ကြလောဟုမိန်တော်မူဤထိုတို့ခေါ်တော်မူခေါ်တော်မူတော့သူအညာရှိတော်လဲရွေးကောက်တော်မူတော့သူနဲဒီဟုမိန်တော်မူဤကြည့်ဒီထက်မှာ မင်္ဂလာဆောင်ပွဲထင်းကိုရောက်ပြီလားရောက်ပြီဆိုရင်အတီးကကျွန်တော်တတို့သမီးဖြစ်ပြီလားပွဲထင်းရောက်ပြီဆိုနေတဲ့တတို့သမီးဖြစ်ပြီလေဒါဆိုကျွန်တော်ယုံကြည်သူဖြစ်ပြီလားဘောနကင်ဖြစ်ပြီလားပွဲထင်းရောက်ပြီလားပွဲမရောက်တဲ့အဖွဲတွေကအပေါ်သက်ဘမပြောနဲ့မရဏမှာတခါတည်းတော်ပြီကဲဒီချင်းမရရင်ဘယ်ကိုတော်ပြီလဲတခါတည်းမရဏတော်ပြီလေ ปวยเทยောက်บ่มาเปียวเน่ตะขวดหนองบ่ရှိอยู่อะโคตะขวดရှိบีล่ะปวยเทยောက်บีล่ะเอ้อมินจีอ่ะเล่นเหล่ปิ๊ดฮ่าตะหยောက်ต่วยเดเฮ้มิงลาซองอุปุละบ่ရှိเน่บาพี้โลดีปวยเทยောက်ดาล่ะปวยเทยောက်บีล่ะยောက်บีล่ะยောက်พี่รอบ่ามีชีพูเลเอ้เจจองจังฉางซังมาเกตินชินวุหลงซอตะตั่ชิဖြောင်းမှတ်ชินวุหลงซอตะตั่ชิ မေဂလာသောတတို့တမီဝတ်လုံးဆိုတာတသက်ရှိယုံကြည်သူကဂျူးတွေကအဝတ်နဲ့ချေဝတ်တဲ့အသွေးအင်ကြီးအပေါ်ကားဝတ်လုံးအထဲကတထပ်အပြင်ကတထပ်ဂျူးသမိုင်းနဲ့ရေးတာနော်ဒါအခုယုံကြည်သူကိုဖြတ်မခြင်းဝတ်လုံးပြပြီးပြီလားယေရှုအသေးခံခြင်းကြောင့်ခရစ်တော်၏အသွေးနဲ့တင့်ကိုရွေးဝင်ခြင်းကြောင့်တင်ကလေးကလွတ်ပြီလားဖြတ်မခြင်းဝတ်လုံးရပြီလား အတနည်းအဖြစ်ပြောရင်ကေတင်ချင်းဝလုံးရပြီလားမပြီးသေးဘူးမိင်္ဂလာဆောင်တသောသမီးအဝတ်ကိုဝင့်ညင်တော်အဖြစ်ဒီကနေ့ကျွန်တော်တို့ကိုလှုပ်ပေးနေတယ်အာမင်အဲ့ဒီမိင်္ဂလာဆောင်အဝတ်ကပတ်စနဲ့ဝယ်လို့မရဘူးအသက်တာနဲ့ဝယ်ရတယ်အဖိုခါပေးရတယ်အပြုတ်ပြင်းခံရတယ်ပုံသွင်းခံရတယ်အချိုးဖက်ခံရတယ် 食べめてえじゃろ、ホ焼いとあぶぴんまかん、ปုံท้วยまかんတော့บ่มีสิพูแลมิงလာสาววุบ่ရှိတော့บ่ลุไล่พี่แลซวยทုတ်ไปแลบดุโกซวยทုတ်ตาแลบอร์นแกนကိုซวยทုတ်ตาไปโกซวยทုတ်ไปไล่ตาแลอันตวาเคจိတ်งูจ้วยอเปมောင်ไม้อแยเอม่ามีซอปลาละเอราซวยงเย မဟုတ်ဘ <ip presents fu> ူးအေးအပြုတ်ပြင်မခမ်းတဲ့အချိုးအဖဲ့မခမ်းတဲ့အတ္တိပြုတ်ပြင်ခြင်းမခမ်းတဲ့ကေတင်ခြင်းတို့ရပါပေမဲ့ဗါအပြုတ်ပြင်မခမ်းအတ္တိပြုတ်ပြင်ခြင်းမခမ်းဝိညာဉ်တော်ဤပြုတ်ပြင်ခြင်းကိုမခမ်းတဲ့လူတွေနေတဲ့မောင်မိုင်းအရက်ကတတ်တတ်တဏီယာတတ်တတ်တဏီယာမဿဲခန်းကြီး7 အငယ်၄၃မှာတစ်ချက်ဖတ်မယ်ကျွန်တော်နှောက်လိုက်ဆိုရအောင်ထိုအခါဖြတ်မတော့သူတို့ဒီနေထွန်းလင်းတကယ်တို့မိမိတို့အပိုင်းနိုင်ငံတော်၌ထွန်းလင်းကြလက်တ်ဟောအဲ့မှာဖြတ်မတော့သူကိုပြန်ပြောပြီအဲ့ဒီဖြတ်မတော့သူဟာတည့်ရကြရနေအဘနိုင်ငံတော်ထဲမှာဘယ်လိုရှိမလဲနေထွန်းလင်းတကယ်တို့အဘနိုင်ငံတော်ထဲမှာမဟုတ်မလဲထွန်းလင်း ติเนาะဒါဆိုရင်ဆွဲထုတ်ခါရတဲ့အဖွဲကထွန်းလင်းလာမောင်မိုက်လားကိုထွန်းလင်းလာကိုမောင်မိုက်အခုနမယ်ဘယ်တော့ထွန်းလင်းထွန်းလင်းပေးပင်းเนาะအပြုတ်ပြမခាញ់မောင်မိုက်ပဲထွန်းလင်းလာမောင်မိုက်လားအပြုတ်ပြမခាញ់မောင်မိုက်အပြုတ်ပြခံမထွန်းလင်းတော့တိတယ်ငါ့နာမည်မှလင်းပါလို့မပြောနဲ့တော့ ပြုတ်ပြင်ခံမတကယ်လင်းပါဟုတ်လားဒါဆိုရင်တရေးကြိုက်ရတကယ်တကယ်အလင်းလင်းဖို့ဆိုတာအခုကိုယ်သက်တာแท้มาတင်တကယ်အလင်းဖြစ်တဲ့ခရစ်တော်ကိုဘလို့ပေါ့လေအသက်ရှင်ခွင့်အလုံလုံခွင့်ပြုတ်ပြင်ခံခွင့်ပေးပါတရေးကြိုက်တင်တကယ်လင်းပါအာမင်ဂျာဆာမအတိကြာရှိတယ်နော် တမန်ကရှံကဖားတို့တို့ကမှတွေ့ဘာဖက်ဖက်ကိတင်ချင်းပဲတွေ့နေတာကျွန်တော်တို့ကလေဒါပေမဲ့အတ္တတာအဲမှာတကင်းကိုဖျားအလုံးလုံးနဲ့နေတယ်ရှိလားရှိတယ်ဒါဆိုရင်ငြိမ်ကြည့်သူအဲမှာပဲနှစ်ဖွဲရှိသွားပြီဟုတ်လားဟုတ်လားဟိုဖွဲဒီဖွဲအဲ့ဒါပြောတာမှော်ဘူး ဧကုတူပြည်ကကျုံမွားကနေလွတ်လာတဲ့ယုံကြည်သူအချင်းမှာပဲဖျားရဲ့ဂတိတော်ပြည်သေးကိုဝေရတဲ့ယောရှုနဲ့ကာလရဲ့မျိုးဆက်ရှိတယ်။ခေါင်မာပြည်မယုံပဲနဲ့တော်သေးမှာပဲ။သေဝရတဲ့ဘက်ဒါပေမဲ့ဒီနှစ်ဘက်စလုံးကဘယ်ကလွတ်ပြီလဲ။ဧကုတူကလွတ်ပြီ။တနည်းကျကျုံမွားကလွတ်ပြီ။လွတ်လာပေမဲ့ပြောင်းလဲလာအသွေး အပြုတ်ပြင်းခံလာရုံလာဖះရားစကားဆွဲလန်းလာဒါပဲလေဦးမာလေးအမြဲရှိရနော်စံစာထဲမှာတကောဖတ်ဖတ်ပြီးခွန်အားရရုံပဲမဟုတ်ဘူးအသက်တာမှာဖះရားဘာကိုပြောတယ်လဲဆိုတော့နားလိဖို့အရေးကြီးတယ်အာမင်အသက်တာထဲမှာဖះရားပြောတာကိုနားလိပြီးတော့တကယ်ကိုသက်တာမှာယနေ့အပြုတ်ပြင်းခံရတဲ့တရားတည်းရဲ့ကြိုက်ရင်ဖះရားနိုင်ငံတော်ထဲမှာထွန်းလင်းရတော့အခွင့်ကိုဖះရားပေးမယ်အာမင် သောဒီနုကပါတော်နဲ့အနေငယ်ဝင်ရတဲ့အယောက်တိုင်းပေါ်မှာဖျားခြင်းရဲ့အလင်းတက်ရောက်ပါစေ။